ခြင်းပြိုင်မဲလေးနိုင်မှာပါလူသားတိုင်းချက်ပို့ပြီးလာသူရဲ့ဘသူမှမင်းရဲ့အလားကိုလိုက်တူလို့ရဲ့မမီနိုင်နဲ့ရွှေသမီးမျက်လုံးနဲ့ဇင်ရောင်တော်မျက်ခုံးလေးရဲ့မင်းအလားတွေကိုပါရမီဝိုင်းလို့ဖြည့်စည်ထားတယ်ရှားစဝင်ချေကပပဝတီများလူပြေဝင်လာထားသလုံးနဲ့မင်းလားတွေပေါ်ကိုရွှေဘဝင်အသေးဘဝင်မှာဖို့ညနှုံးမိသူကိုသာတကယ်မင်းလေးအပေါ်မှာကိုချစ်တွေရဲ့မြေမို့တောင်ထက်အစတရားသာလုံးနဲ့